ဒီနေ့ကျွန်တော်တို့ဒီပုံမှာဆိုကြည့်လိုက်မယ်ဆိုရင်ကျွန်တော်စောင်းဝိုင်းတွင်းညစတုကန်ရဲ့အနာတဘဝဆက်ဆွဲတာတွေ့တယ်အဲ့တော့ဒီပုံမှာဆိုကြည့်လိုက်မယ်ဆိုရင်ကျွန်တော်စောင်းဝိုင်းတွင်းညစတုကန်ရဲ့အနာတဘဝဆက်ဆွဲတာအပြင်နောက်အတွင်းညနဲ့ချင်းဆိုင်တောင်းဖြစ်တဲ့ဝိုင်းနဲ့ကျွန်တော်တို့ညီမယ်ဟုတ်နော်ဆိုလူရှင်း ဆိုတော့ဒီညစုရဲ့အနာတဘဝကိုဆက်ဆွဲထားတဲ့เนาะတရားတစ်စရာဝိုင်းလေးနဲ့ညီမယ်ဒါဆိုဝိုင်းကွဲတူတရားတစ်စရာဒီဂရီဘာဖြစ်လို့လဲဆိုတော့စိုက်ကလစ်ဖြစ်လို့เนาะအေဘီစီဒီယာစိုက်ကလစ်ပေါ့เนาะအေဘီစီဒီအက်စီဝိုင်းစီအယ်အိုင်စီစိုက်ကလစ်เนาะအေဘီစီဒီယာစိုက်ကလစ်ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ပြီးတဲ့အခါမှာကျွန်တော်တို့ကเนาะ 8 ဒီဝိုင်းနေ8ဒီဇက်တွေကိုဆက်ရှာ8ဒီဇက်တွေကိုဆက်ရှာဖို့အတွက်ဆိုရင်ကျွန်တော်တို့เนาะဘယ်လိုစဉ်းစားရမလဲဆိုတော့ကျွန်တော်တို့ဒီအနားနှစ်နှာကိုကျွန်တော်ပြန်အောင်ပြကြမယ်เนาะအဲ့ဒီနားနှစ်နှာကိုပြန်ဖို့အတွက်ကျွန်တော်တို့ထောင်လေးတွေတူဖို့လိုတယ်เนาะအဲ့ထောင်လေးတွေကိုဘယ်လိုစဉ်းစားမလဲဆိုတော့ဟောဒီအဝန်းပိုင်းတစ်ခုတူနေတဲ့နေရာနေစဉ်းစားမယ်เนาะအဲ့တော့တနည်းအားဖြင့်
area နေပြီးတော့ခါဆောင်ထားတဲ့ဝန်ခံတောင်ဒီနားမှာဒီနားလေးမှာရှိတယ်အဲ့တော့အဲ့လိုမျိုးဝန်ခံတောင်ဖြစ်ဖို့အတွက်ကိုကျွန်တော်တို့ကဒီမြင်းလေးနှစ်ချောင်းကိုကျွန်တော်တို့ကဆက်ပေးမယ်ဒီကနေဒီကိုတစ်ချောင်းလာတယ်ဒီကနေဒီကိုတစ်ချောင်းသွားလဲရအဲ့လိုမှအဲ့လိုမတွက်ချင်ဘူးဆိုရင်ကျွန်တော်တို့ဝန်ထီတောင်နဲ့ကျွန်တော်ကဒီမှာဝန်ခံတောင်နဲ့တွက်ပါဗျာတကယ်လို့အဲ့လိုမတွက်ချင်ဆိုဘဟုခံဆောင်တောင်နဲ့တွက်လဲရတယ်ဒီလိုမျိုးလှမ်းပြီးတော့ဆက်နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီမှာနော်အဝန်ခံဆောင်တောင်နဲ့တွက်မယ်အဲ့ကျွန်တော်လှမ်းပြီးတော့ဆက်ပါဒီကနေပြီးတော့ကျွန်တော်လှမ်းဆက်နော်သူ့ကိုကျွန်တော်လှမ်းဆက်လိုက်အဲ့တော့ဆက်လိုက်တဲ့ဟာလေးကိုကျွန်တော်တို့ဒီမှာရေးရမယ်ဟုတ်နော်အဲ့တော့ကျွန်တော်ဗာရေးရမလဲဆိုတော့ join နော် join လုပ်တယ်ပေါ့နော် join ဆိုလဲဆို bd ကျွန်တော်တို့ bd ကိုဆက်လိုက်တယ်ဟုတ်ပြီနော်ဘာလို့ bd ကိုဆက်ရတာလဲဆိုတော့ကျွန်တော်တို့ဟာမြင်းနှစ်ချောင်းပြိုင်ဖို့အတွက် down 1000ကိုအရင်တူချောင်းပြမြင်းနှစ်ချောင်းပြိုင်ပြီဆိုရင်ကျွန်တော်တို့လိုချင်တဲ့8တွေ Z တွေဆက်ရှာလို့ရเนาะမြင်းနှစ်ချောင်းဆိုတော့ AB နဲ့ DC ကိုပေါ့ဗျာအဲ့တော့ကျွန်တော်ဒီနားမှာရှိတဲ့တောင်းကိုကျွန်တော်ကเนาะ find လို့ပြီးလိုက်မယ်เนาะအဲ့နားမှာရှိတဲ့တောင်းကို find လို့ပြီးလိုက်မယ်เนาะအဲ့တော့ဒီမှာရှိတဲ့တောင်းကိုကျွန်တော် beta လို့ပြီးလိုက်မယ်เนาะဟုတ်ပြီနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့เนาะဒီမြင်းနှစ်ချောင်းဟာကျွန်တော်တို့ပြိုင်နေတာကိုတွေ့ရတယ်เนาะအာ sorry မြင်းနှစ်ချောင်းကမပြိုင်သေးဘူး s နှစ်ခုတူမှာပေါ့เนาะအဲ့ဒီဟိုပါပေါ့เนาะဒီ SAD က SAD ခံဆောင်ထားတဲ့เนาะဝန်ခံတောင်းက fine ဟုတ်ပြီเนาะ FBC ကိုခံဆောင်ထားတဲ့เนาะအဝန်ခံဆောင်တောင်းက beta เนาะအဝန်ခံဆောင်တောင်းနေတူရင်အဝန်မိုင်းနေတူတယ်အဝန်မိုင်းနေတူရင်အဝန်ခံဆောင်တောင်းနေတူတယ်အဲ့ဒီ theory နဲ့သွားမယ်အဲ့တော့ကျွန်တော်ဒီမှာတီတာနဲ့အဲ sorry တီတာမဟုတ် fine fine နဲ့ကျွန်တော်တို့ beta နဲ့တူတယ်ဟုတ်ပြီနော် fine နဲ့ beta နဲ့တူတယ်ဘာဖြစ်လို့လဲဆိုတော့ s နှစ်ခုတူလို့ s နော် ad နဲ့ဒီဘက်ကတော့နည်းနည်းစဉ်းစားရတယ်နော် fbc နဲ့ဘာဖြစ်လို့လဲဆိုတော့တူလို့ဟုတ်ပြီနော်အဲ့တော့တီတာနဲ့အဲ fine နဲ့ဟလာဒီ beta နဲ့ကိုကြည့်လိုက်ဇက်ပုံသဏ္ဍာန်လေးတွေမြင်နေရတယ်ဒီလိုမျိုးနော်ဇက်ပုံသဏ္ဍာန်ဇက်ပုံသဏ္ဍာန်တောင်းဒီတောင်းနဲ့ဒီတောင်းနဲ့ပေါ့နော်အဲ့တောင်းနဲ့တောင်းတူတာဒါဟာကျွန်တော်တို့ alternating angle တွေဖြစ်နေတာဟုတ်ပြီနော် but နော်ဒါပဲမဲ they are a l t e r n a t i n g alternating နော် angle နော် but they are alternating angle ဒါမှန်သူတို့ဟာနော် alternating angle တွေဖြစ်တယ်ထို့ကြောင့် alternating angle တွေဖြစ်တာမလို့နော်သူတို့က SAD နဲ့ FBC ကြောင့်ညီုံတာလည်းမကဘူး alternate angle တွေပါဖြစ်နေတယ်နော်အဲဒါကြောင့်မလို့ကျွန်တော်တို့ BC နဲ့ DC နဲ့ကဘာဖြစ်မလဲကျွန်တော်တို့ပြိုင်တယ် BC နဲ့ DC နဲ့ကပြိုင်သွားပြီဟုတ်ပြီနော်အဲ့တော့ BC နဲ့ DC နဲ့ပြိုင်ပြီဆိုရင်ကျွန်တော်တို့ H ကိုစဉ်းစားတော့မယ်နော်ဟောဒီ H လေးဟာဒီကောင်နဲ့လည်းလာတူမယ်ဒါ alternate angle ပဲဟုတ်ပြီနော်မြင်းနှစ်ချောင်းပြိုင်နေဖြစ်တဲ့အတွက်ကြောင့်မလို့နော်ဒါဇက်ပုံစံဒီတောင်းနဲ့ဒီတောင်းနဲ့ကလည်းတူမယ်ဟုတ်ပြီနော်ထို့ကြောင့် h ညီမြချင်း130 degree နော်အကြောင်းပြချက်က alternate a l t e r n a t i n g alternating angle နော်ဘာမှလို့က alternating angle ဆိုတာဝိသမတ်သက်တောင်းနေပေါ့နော်ဟုတ်ပြီနော်
တခါကျွန်တော်တို့ A B C D A B C D က S C Y C L I C cyclic A B C D ကကျွန်တော် cyclic ဖြစ်နေပါတယ် cyclic ဆိုစဝိုင်းတွင်းညာစုကံပေါ့နော် A B C D က cyclic ဖြစ်နေတယ်ကျွန်တော်တို့ H လေးကိုရပြီဆိုရင် Z ကိုကျွန်တော်တို့ရှာလို့ရအဲဒီနားမှာရှာလိုက်တော့နော်ထို့ကြောင့်တို့ကြောင့်ကျွန်တော်အိတ်နဲ့ဇက်နဲ့ပေါင်းခြင်းဟာ180ဒီဂရီရှိတယ်။ဒါဆိုကျွန်တော်တို့ဇက်နော်အိတ်တန်ဖိုးထည့်မယ်။130ဒီဂရီပေါင်းဇက်မြားချင်း180ဒီဂရီဒါဆိုဇက်အမြင်များချင်းကျွန်တော်တို့80ဒီဂရီဆိုပြီးတော့ရတယ်။ဟုတ်ပြီနော်။ပြီးရင်ကျွန်တော်တို့ဒီဘက်ကိုသွားမယ်ပေါ့နော်။ဒီကနေတော့ဒီဘက်ကိုပြန်သွား။ဟုတ်ပြီနော်။ဇက်က80ဒီဂရီဆိုပြီးတော့ရတယ်။ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီပုံစံကိုနားလည်ပြီနော်။အဲ့တော့ exercise 9.1 ရဲ့ဟုတ်လားA B C D E F ကိုဝိုင်းเนาะနံပါတ်2ကိုနောက်ချိန်မှာဆက်ပြီးလေ့လာပါမယ်